ုတော့တက်လာတခြားလူမှာပါဒီဖြစ်တော့မှာရှိနေတဲ့အားလုံးဒီဒီလူလူရေးချက်တင်ရောက်တဲ့ကုသလေးတွေဖြစ်တဲ့အတွက်သူတို့မြေးလာတဲ့မြေကုန်းတွေအားလုံးပါလေဒီလူလူရဲ့လူအချက်တွေအကုန်လုံးဖြည့်ဆည်းပေးနိုင်မှုမြေးလာတယ်ဒီမှာပါဝင်တယောက်ရတဲ့ကုသလေးတယောက်နေတာလက်ကမ်းကျူစွာမဲ့ပါတယ်ဒါရီအကုန်လုံးဒီကောင်းတဲ့တန်းကြောင်းဖို့သွားနိုင်အောင်ဆောင်ရွက်နေတာဒီလိုပဲဒါဒီဘဝလေးပဲထောက်ခံနေတယ်